ဖရာသခင်ကဖန်ဆင်းလို့အသက်ရှိတာအသက်တူတာမဟုတ်ဘူးကိုလိုခဲ့တဲ့ကံတရားတွေရဲ့အတိုင်းအတာနဲ့လက်ရှိဘဝမှာနေထိုင်စားသောမှုတွေနဲ့ပုံမှန်လည်းမူတည်တယ်အဓိကကတော့အကြောင်းတရားကတော့ကံတရားပဲပေါ့
ကိုယ်လုပ်ခဲ့တဲ့ကံတရားတွေဟာအသက်ရှင်ခြင်းအကြောင်းကောင်းမှုတွေများများလုပ်ခဲ့တဲ့ပုဂ္ဂိုလ်ဟာအသက်ရှိတယ်လို့ဥပမာပဲသီလလုံးခဲ့တယ်သီလဆိုဒီမှာအထူးအဖြစ်ပါဏတိပါဒဝေရမဏိဆိုတဲ့သူတော်ဘာအသက်တွေကိုတပ်ဖြတ်ခြင်းမှရှောင်ကျဉ်မှုဆိုတဲ့ကိုကျင့်သီလကိုစံကြနနာထိန်းသိမ်းဆောင်ရှောက်ခဲ့တဲ့ပုဂ္ဂိုလ်တွေဟာ အဲ့ဒီကုသိုလ်ကံကြောင့်လူဘဝရလာပြီဆိုရင်အဲ့ဒီပုဂ္ဂိုလ်ကအသက်ရှိတယ်လို့ဆိုတာဒါတော့ကိုမသိနိုင်ဘူးပေါ့နော်အတိတ်ဘဝမှာကိုဘာတွေလုပ်ခဲ့တယ်ဆိုတာလူတွေကမသိနိုင်ကြဘူးဒီဘဝခက်တယ်သို့တော့ဒီဘဝမှာအသက်ရှိတဲ့လူတွေကြည့်လိုက်မယ်ဆိုရင်တော့အေးအတိတ်ဘဝတော့ကပါဏာတိပါဒဝေရမဏိသိက္ခာပဒံသမာဓိယာမိဆိုတာကို ပြည်ပြည်ဆောင်ဆောင်စောင့်တည်ခဲ့တဲ့ပုဂ္ဂိုလ်တွေဖြစ်ရမယ်ဒါကြောင့်မို့အသက်ရှိတယ်ဆိုပြီးလူတွေကအသက်ရှိတဲ့လူကိုသီလကောင်းလိုက်တာလို့ချီးမွမ်းကြတယ်ဟုတ်လားသီလကောင်းတယ်ဆိုတာအဲ့ဒီကိုကျင့်သီလကိုရည်ညွှန်းတာပဲအသက်တူတဲ့ပုဂ္ဂိုလ်တွေကြတော့မြတ်စွာဘုရားကအသက်ဘာကြောင့်တူတယ်လဲလို့မေးလို့ရှိရင်ပါဏာတိပါဒပဲ သူများအသက်တွေတပ်ဖြတ်ခြင်းမှာရှောင်ကျဉ်မှုဆိုတာမရှိဘူးလှုပ်တော့လောဟိတပါဏိလို့ဆိုတဲ့စိတ်တက်ကရက်စက်တယ်လောဟိတပါဏိသွေးစွန်းသောလက်ရှိတယ်တတ်တယ်ဖြတ်တယ်သွေးစွန်းသောလက်ရှိပြီပဟတပဟတိနိဝိတောရဲစက်စက်ဘာပဲဖြစ်ဖြစ်တတ်လိုက်တယ်အဲ့ဒီလို သွေးစွန်းသောလက်နဲ့သရဝရရဲ့အသက်ကိုတတ်လိဖြတ်လိရှိတဲ့ပုဂ္ဂိုလ်တွေဟာထိုတတ်ဖြတ်ခြင်းဆိုတဲ့ပါဏာတိပါဒကံကပြည့်ပြည့်ဝအကျိုးပေးလိုက်ပြီဆိုရင်အပင်ငယ်ရောက်သွားတယ်အပင်ငယ်ကလွတ်လာလို့လူပြေလာဖြစ်လာပြီဆိုရင်အကျွင်းအကြံအနေနဲ့ဘာဖြစ်လဲဆိုရင်အပါယုကတောင်းတနေကုန်တဲ့အသက်တူတယ်တဲ့ဆိုလို့ သက်တူမှုဖြစ်စီအဲ့တော့အသက်တူတယ်ဆိုတာဒါအကြောင်းတစ်ခုပဲဒါကအတိတ်နဲ့ပတ်သက်တဲ့အကြောင်းတရားတွေကိုမမြင်နိုင်ဘူးပေါ့ကိုမမြင်နိုင်တဲ့အတိတ်ကအသက်ရှိခြင်းအကြောင်းတရားအသက်တူခြင်းအကြောင်းတရားဟောနှစ်မျိုးရှိတယ်လူတိုင်းလူတိုင်းဟာအသက်ရှိခြင်းနဲ့သို့တော့ရှိခြင်းပေမဲ့ မရှိတဲ့ပုဂ္ဂိုလ်ရှိတယ်အဲ့ဒီရှိတဲ့ပုဂ္ဂိုလ်တွေကအခုလိုပါဏာတိပါဒလုံခဲ့တယ်မရှိတဲ့ပုဂ္ဂိုလ်တွေကပါဏာတိပါဒမှုတွေကိုကျူးလွန်ခဲ့တယ်အဲ့ဒါဟာအခြေခံအကြောင်းတရားနှစ်ခုပဲလို့အတိတ်ကအကြောင်းတရားတွေလို့ဆိုလို့နောက်တစ်ခုအသက်တူတာဘာကြောင့်အသက်တူတယ်လဲလို့ ပစ္စပန်အကြောင်းတရားတစ်ခုကိုလိုက်ရှာကြည့်အောင်ကိုယ်တိုင်သိနိုင်တဲ့အကြောင်းတရားတစ်ခုကံတရားကြောင့်လူအသက်ကိုရထားကြပြီသို့တော့အသက်တူခြင်းအကြောင်းတစ်ခုကနေစဉ်စားတောက်နေထိုင်တဲ့အခါမှာအတ္တပါယကာရီတဲ့အနေတိုင်းမတတ်ဘူးကိုယ်နဲ့တင့်တယ်မတင့်ဘူးဆိုတာတွေကိုမသိဘူး ဥမာမေကိုယ်နဲ့မတင်တဲ့ရာသီဥရုကိုယ်နဲ့မတင်တဲ့နေရာမျိုးမှာနေတယ်ယောဂနဲ့မတင်တဲ့အစာအစာလားမျိုးစားအတ္တပါယကာရီကိုယ်နဲ့မတော်တာတွေကိုလုပ်တယ်လို့ဆိုအဲ့ဒါလဲအသက်တူခြင်းအကြောင်းတစ်ခုပဲအသက်တူခြင်းအကြောင်းတစ်ခုဒါဒီဘဝမှာကိုသိနိုင်တယ်အတ္တပါယကာရီ နောက်တစ်ခုကဘာလို့ဆိုအပရိနတ္တဘောဇီတဲ့အပရိနတ္တဘောဇီဆိုတာစားတဲ့အစာတွေမှာအစာကြေခဲတဲ့အစာတွေကိုမှကြိုက်ပြီးတော့အဲ့ဒါတွေကိုစားများတယ်ကိုယ်နဲ့မတော်တဲ့အစာတွေစားတယ်ခန္ဓာကိုယ်အကျိုးမပြုတဲ့အစာတွေစားတယ်ဆိုတော့ဥပမာမယ်ခဏိခေအနေနဲ့ပြောရမယ်ဆိုလို့ရှိရင်
Hinyo mau ni cedam mau ni. Hinyo mau cedam mau lu sovira lautarani. Allah anjung sal. Tili sabi no amat hara lu re tili me. Hinyo mau ni sai babi ni jengat. Singal lare sura ate tikai lare to. Yamya sa caja sa re kajaro ate yoga pite. ตะยองก็ขึ้นมาพี่แล้วสมมุติไม่ใช่อ้งเนาะอะไตเวจี้ละได้คําอสัยมาสรุปมิลิยอได้ยอมมาพี่ลูบอไล่ลูบอดาริยาเนาะขณะโกอาชีกันญาติปกโกสุยเมียนๆดุขะไปแล้วแกมิเคลลุขอได้ลูเนี่ยบาวาอาชีไม่ได้ ท่านดิเนี่ยพันธุ์นี้ท่าได้สาสาข้างเอาลุถ่าได้สาสาริเรดี้เมดลุขอได้สินเส้นสาบลุถ่าได้สาสาริไอ้อะไรเนี่ยเรื่องสาต้องนี่ได้ปกุริฮะตะนี้หมดตะนี้จ่ายยอกะยะเจเกได้สาริสาได้ไอ้สาริก็สาเจรังหมดเคมีเกรีปาตัวเองที่เคมีเกสุดะตะตะบอริก็ ขณะกูได้ยอมตัวเองเปลี่ยนมันช่วยตัวเสพเสียตัวที่พี่เบี้ยมาสุดอะไรรู้เจ้ากัดตัวมาตัวทุกข์ไปตีเรามาอย่างไอ้เรื่องลูกนี่จำมาอีกทีกันปูพี่เราตีอ่างเชียวนี่ไม่จีบเบสซาซาไปลูกทุกข์ไปเรื่อยเบสซาซาไปลูกดูเนตเตอร์ไม่ได้บุญสุราเลยซาซาไม่ได้มาเยี่ยจี ภาษาแม่สารีกูสาวีอลอนจอนสาวีสโลชินที่รู้ชัดได้ตับไปมัตตาการีเนี่ยตับไปเนาะมัตตาการีไม่ใช่ผู้สวยน่าตับไปมัตตาการีกูเนี่ยติดต่อเราดองได้ด่าไม่ใช่อาการด่าไม่ใช่ติดต่ออยู่หมู่เวเนี่ยติดต่อดีเลยปูพี่รอเล่าเวนี่ทำไมซาต้องไม่สวยเนี่ย แต่กูที่ไกลสิไหนจ้ากูมีในเนี่ยได้ด่าตะคุเปลี่ยนเลยยาเลยทีนี้มีมันนั่งมาเปลี่ยนละจ้าบีกิสายอับเชิดอะไรมีอะไรเลยแต่ยอมเชิดอะไรปกุริมีอะไรเอโบบีโบสีโบริมีอะไร ฉันต่างอะไรจำมาดาวมาเวต่างอะไรเนี่ยเราหนีเรื่องเจ้าในใจกูอีโบบีโบสิไรลูกศิษย์บีโบสิเรื่องต่างอะไรก็สลับเช่นอาจารย์เชื่ออะไรได้เนาะเจ้าไม่เชื่ออะไรมาหูดูเนี่ยดูในใจกูเชื่ออะไรเลยป่าว ดาริกาคุตสีบุตรตุดิทายาเมชเดียวจอร์ตุดิทายาเมชเดียวนาวดูคุบาร์บาร์เราเสียคุมาดูดีกับเบียวลาจาร์เนออร์แกนิกออร์แกนิกเนี่ยเบียวออร์แกนิกส์ปุตตะสีดิมตุ้มเมเนฟันดลายซาคอร์เนทามีออซาริมตุ้มเมเนทบาวาทามีออซาเนมีเรมา ยี่จีบอกมาใส่เด็ดตีนันนี่ลูกสาวเอรีตีนันนี่อะตบ่าวว่าแต่งชีเด็ดตีนันนี่อะลุยขนาดกูจูบอยู่เอ้ยทวีอ้อสารียามยาแทบีปวดใจสิรินี่ยามยาพยันทาร์เรสารีสาบยังลุยชินเลยคนนั้นลุยขนาดกูจูบไม่พิบอันนี้เอรีพิลาบยันเลยถ้าเด็ดตัวเจ้าเจ้าหนี้ลูกสาวเลยยาสีกับยันนายเด็ด ทีนี้มีมันเองมาจำมาเยี่ยดีชุดเดียร์อะไรสุดละเสียงเสียงนี่ลูซี่นี่เลยสุดละก้าวเนี่ยแหละก็นำมาหอบผู้มีสิ่งอะไรเนี่ยเอร์โรโลกามาสาดเอาใส่ในอะไรมีไอ้พวกเรื่องก็เองเลยกูเชื่อใจเลยเอริมาเปลี่ยงอ่ะสาสารีสามเอ็ดสุดลุ่ยยอมกับพี่พวกเรื่องปูวิโรชันส์เปล่ามีอะไรคุยแล้วนี่มีอะไร Pari neche, pari nello mamdi, salai luwaro, yada shi mebo.
ตัวสาธุเนี่ยกูวันนี้ยอมตัวเลยครับมายอมกับพี่ปุริพี่ละที่นี่สุระเนาะรัตตานาลูกคนเลยยาดาลีคันบีโร่เลยมาสาธุมูสาธุสุระเตชีบุตรสาสาระสุระเตชีสิยามิมาสาธุยังดูดีหาเต็มใจนั่งกูคนนั้นมาลูอัดเดอสาธุสาธุมาลูอัดเดอปาลาลูเชย โยกับเชื่อสิเสี่ยวนี่ก็เบียวเลยอาตากินนี่ไปมีจงเอาเกินอะไรปองมุ่งลูกบาร์วะซะจงลูกเมื่อตัวอะไรซะกับบ่นแต่ดีบ้านอะไรสารุเชนเลยกินสายว่าเชื่อเดี๋ยวจะรู้เบียวเลยกินสายว่าเชื่อสิเนี่ย กิจายองอภิเษกเนี่ยกิจายองอภิเษกพูดสุดเลยเจ้าเนี่ยอะไรอ่ะมีอะไรพี่ปีสมานดูเรียเจ้าแบบเช่นเข่งอ่ะด่าเสียไม่กิจสารคู่พี่มาเจ้าเดี๋ยวสุดเลยมาอย่าไม่เอาไปอุลาเนาะเลยมาอย่าไม่กูได้เสียบุตรกูว่ากูเลยมามาสาดเต้าดันนี่รัดไทยนะกูรู้อะไรกูเก็บตาเก็บสุดอะไรก็จีอ่ะปูได้เลยท่า ด้วยเนี่ยก็เจ็ดมาเจ็บอ่ะบ่วันนี้อ่ะบูรีเนี่ยก็บีไลบีด้วยเนี่ยก็ตัวอีสานตัวอีนาลีดังสิเดตากินนี่สิเดพอยืดเรามาสาบานบูดาร์เอร่ามีอยู่ดีสาบานยาลาลุสิบาปเชลเลยลุสคนนั้นยอกันอีพิลาคนนี้ขึ้นมาแล้วอันนี้ดีลงกุมยาเลยสาเรกับเชตเตอันนี้ดีลงยาลา ทำยี่อ้อซาเนี่ยใส่ทาร์เนี่ยเมียเมียจีเรียได้ตั้งเนี่ยใส่นี่ละเอริเมียกูโนซานโนมารีซาโนซานนามารีซาบิโรเอริเมียดีเนี่ยซาบิโรจีลาเรโนมารีโนจีเดียกับโนยเรมาทักเวจีไลน์ไอ้ทำยี่อ้อซาหรือป่านนี่ ลืมไม่เนี่ยอู้จับจองตัวไปทำยี่อ้อซาตัดดีเลยก็เมียเมียกันนี่วิ่งนวลดูเรียกเดี๋ยวนวลดูเรียกเดี๋ยวเดี๋ยวทำยี่อ้อซาตัดดีเลยลูเรียไปเที่ยวยาวไหมนะเอรูเนี่ยลูเรียฮะแต่ตัวจริงผมพิเศษอะไรเจ้าเนี่ยอะไรลูเรียเรื่องมายาวกว่าตัวจะบาปเชื่อลูกมาไม่ดีตีตัวแบบนี้ โยกายาบยามีไอ้เจ้าสัตว์เจ้าผู้นิทานเจ้าผู้ยศสัพยากรายงอฮอร์เรลี่อันเด็ดดูราสุราฮาร์เรอัตตาปะกะอัตตาปายาการีเรกูเนี่ยมันโดนอะไรเลวเดอเนี่ยทายสัตว์มันโดนอะไรเลวเดตัปปายนัมมัตตาการีกูเนี่ยโดนอะไรจ้ะรออันใดอันหนึ่งมันเลวผู้ลงจนเลวเด อภรินดาบอสิเจเกเรสารีกุสารีทุกทีโลกูเจนยารีเปียปยาเรเยติสารีเต้าสารีเจนีมะกาวมูเอร่าเดียะเตตูเจนเจ้าเนียรีเบปานาดิบาดาวีระมณีลูซาวดีลาเกลูเตลิชีนีโดเลคนาลู ปุสบะเจ้าเนี่ยอะไรกูไม่ใช่เดวุสัยแต่ตัวไหนเนี่ยเด็กทำมาตาชายาไม่ใช่เนาะแล้วสอบยาเตียสุระเล็ดวิมาตาเลยเล็ดวิไรนะมาไรไหนจูบสิเส้นอาชีพบอกเสื้อสุระเปลี่ยนแท้เขายังทำทายอยู่ในโยกับเจ้าบ้างละเสื้อสุระเต้ามาเสื้อโยกับเจ้าสิมาดิ ย้อนไอ้สิ่งที่เราไปทำไว้มันต้องเชื่อผู้สูงดีเสียอันนี้เดียร์ยานเองมั้งโม่ผู้ยศพยาสมาร์เลยไอ้ใดไหมพยาสมาร์เลยสมาร์เลยใดไรนะมาไรนะผู้สูงแต่สิมุสวายามั้งโม่เราเนี่ยยศพยาแต่สิ่งที่เราได้เจ้าเนี่ยเลยฮอร์เลยแต่สิ่งที่เราได้เจ้ามาบาลเลยสูงแต่บายาการี
ကိုယ်နဲ့တင့်တယ်လျောက်ပတ်အောင်နေတတ်ထိုင်တတ်တယ်ကိုယ်နဲ့တင့်တော်တဲ့ဥရုကိုယ်နဲ့တင့်တော်တဲ့ဣရိယာပုတ်ကိုယ်နဲ့တင့်တော်တဲ့နေရာဒီလိုတင့်တော်အောင်နေတတ်တယ်လို့ဆိုလို့တယ်တပ္ပယိမတ္တကာရီကိုယ်နဲ့တင့်တော်တယ်ဆိုအောင်တော့အတိုင်းအတာတစ်ခုနဲ့လုပ်တယ်တော်တယ်ဆိုပြီးတော့နင်းကမလုပ်ဘူး တင့်တယ်မြတ်တာအောင်လုပ်တယ်ဒါအသက်ရှည်ခြင်းအကြောင်းတရားတဲ့အပရိနတဘောစီခြေလွယ်တဲ့အစာအောင်စားခြေခဲတဲ့အစာအောင်စားရဘူးစားခြေခဲတယ်ဘာကြောင့်မစားရတော့ဆိုဆေးချမ်းထဲမှာအာယုဝေဒဆေးချမ်းမှာရောဂမူလံအစိမ့်နကံအစိမ့်နကံဆိုတာအစာမကြေခြင်းဟာရောဂမူလံယောဂအလုံးရဲ့အခြေမြစ်ပဲလို့ဆို စားလိုက်တဲ့အစာတခုဟာကြေရမယ့်အချိန်မကြေဘူးဆိုလို့ရှိရင်ဗိုက်ထဲမှာဘာဖြစ်မလဲတိုးပေါက်မှာပဲပေါ့အဲ့ဒါကအစိတ်တောက်ဖြစ်လာပြီးတော့သွေးတွေသားတွေထဲမှာမစင်မကြယ်တွေယောဂတွေဖြစ်လာဒါမို့ရောဂမူလံအစိတ်နကံလို့ရှိကအာယုဝေဒဆေးချမ်းနေမှာအဲ့လိုဆိုတယ်အစိတ်နကံအစာမကြေမှုဟာယောဂမူလံယောဂအလုံးရဲ့အရင်အမြစ်ပဲလို့ပြောပြဒါမို့ အစာကြေလွယ်တဲ့အစာအောင်စားကြေခဲတဲ့အစာအောင်ရှောင်ရမယ်စားရင်နည်းနည်းစားရာယူစားနဲ့ဒီလိုဆိုလိုတယ်ပေါ့တိလဝါကုခြင်းတိလရှိရမယ်ပြမ္မစရိယပြမ္မစာရိမြတ်သောအကျင့်ကိုကျင့်ရမယ်လို့ဆိုလို့ကာမဂုဏ်အာယုန်နဲ့အလွန်ကြုံမလိုက်စားရဘူး ကိုယ်ချင်းတိလာကိုထိမ့်သိမ်းဆောင်ရှောင်အောင်မယ်ဥပုသ်ဆောင်နှံဆောင်နေရမယ်ဒီလိုဆိုလိုတယ်နော်အဲ့ဒါတွေဟာအသက်ရှိခြင်းအကြောင်းတရားပဲဒီဘဝတွင်လိုက်နာလို့ရတယ်အတိတ်ဘဝဒီအောင်ကိုတွေးစရာမလိုဘူးကိုမသိနိုင်တာမဟုတ်ဘူးသိနိုင်တယ်ဒါကမြတ်စွာဘုရားဟောတယ်နောက်တစ်ခုအသက်ရှိခြင်းအကြောင်းတစ်ခုကဘာလဲလို့ဆိုကုသကံမှု တသီဘုအတွက်မာနအောင်ချဘုသူခေယူဆရာမှာတော့ဆိုတဲ့မာမနအောင်မထားပါဘူးအဘိဝါဒနာတိလိတ်တနေဆောင်ဟုတ်တာပစာယိနောစတ္တရောဓမ္မဝဋ္ဌန္တိအာယုဝနောဒုက္ခမလံလူတိုင်းလူတိုင်းကြားလဲကြားဘူးတယ်ရလဲရတယ်တိုးတော့လိုက်နာจิตသုံးတာကြတော့ရှိကောင်းပါရှိ သက်ရှိခြင်းလို့ရှိရင်အဘိဝါဒနာတိလအဘိဝါဒနာတိလဆိုတာအလေးအထအဘိဝါဒနာဆိုတာတေယုတသိတလေးတစာရှိခိုးတဲ့ယုတိပေးတယ်ကိုယ်ရဲ့တသိခါကောင်းဝါကြီးမားတဲ့ပုဂ္ဂိုလ်တွေကိုယုတိတယ်လေးစားတယ်အဲ့ဒီလိုယုတိလေးစားတဲ့အလေးအထရှိတဲ့ပုဂ္ဂိုလ်ဟာ မာနတွေကောဓာတွေလို့ဆိုရင်ခက်ထန်တဲ့အားတွေတခုမှမရှိဘူးစိတ်နှလုံးကအေးချမ်းတယ်စိတ်နှလုံးအေးချမ်းပြီးတော့ကိုယ်ရဲ့ကြီးတဲ့လူကြီးသူမတွေကိုလေးစားတော့အဖြစ်လူကြီးသူမတွေကကိုယ့်အပေါ်မှာမေတ္တာတက်ရောက်တယ်မိမိကိုယ်တိုင်ကလည်းမေတ္တာတက်ရောက်တယ်အများကလည်းကိုယ့်အပေါ်မှာမေတ္တာတက်ရောက်တယ်မေတ္တာချုပ်တော့လုံနေဆိုတာလိုပဲ ကိုယ်လဲစိတ်ချမ်းတာပါဝင်ခြင်းနဲ့စိတ်ချမ်းတာစိတ်ချမ်းတာမှုတွေလွန်မှုထားတဲ့နှလုံးသားပိုင်ရှင်ဟာနှလုံးရောကဖြစ်ဖို့ခွင့်လန်းသိပ်ရှိတော့စိတ်နှလုံးဟာအေးချမ်းလာနေဆောင်ဩဒါပစာယိနောအသက်တိတ်ကကောင်ဝါကြီးတဲ့ပုဂ္ဂိုလ်တွေကိုလေးစားတယ်ယုတ်သေးတယ်လေးစားတယ်ရှိခိုးတယ်အဲ့ဒီယုတ်သေးလေးစားမှုဟာအသက်ရှိခြင်းအကြောင်းတရားပဲတဲ့ ဒါကိုယ်ကိုယ်တိုင်လှုပ်လို့ရတဲ့ကုသိုလ်တရားနဲ့ပတ်သက်ပြီးပြောတယ်။မြတ်စွာဘုရားကဟောတယ်အသက်ရှိခြင်းအသက်ရှိပါစေလို့ဆုတောင်းနေုံနဲ့မရဘူးတဲ့။အသက်ရှိခြင်းအကြောင်းတရားကိုလောရမယ်လို့ဆိုတယ်။ဒီမှာတစ်ခုတည်းကိုပြထားတာကိုယ်ရဲ့ကြီးတဲ့ပုဂ္ဂိုလ်တွေကိုယုတ်သေးလေးစားရှိခိုးတဲ့အလေးအထရှိရမယ်။ အသက်တိတ်ကကောင်ဝါကြီးတဲ့ပုဂ္ဂိုလ်ကိုယုတ်သေးလေးစားရှိခိုးအားထားခြင်းဟာကိုယ့်အတွက်အသက်ရှိဖို့အတွက်ကုသိုလ်ကောင်းမှုတွေကိုယ်မှာဖြစ်တယ်။ဒါဖြင့်ဘယ်လိုရှိစေတာတုံးလို့မေးမယ်ဆိုရင်
Luri ma ade ane yesura jongjong lara de. Kande yaga ro ade ku somsia tara shikong shinai. Ku lokere kande yaga pecheng kong mesura kum diu. Kande li kande yaga shijin shini me. Eri kulu kudu kamuri lok biro. Shikoje leita kure dade ka kongwa jire kukuri ku yodi leisa jesure leita. Pagu shauna rongu solusi. Masi dire teku shila on, masi dire teku shila on, dua swesan bira lalu sa elura mahofu. Elura mahofu. Suwazu ludiawa, tu kandiyaga, kandiyaya swa aga tu lubwa yawe, te ngase, ene bong ngase, ni nai ne suwazu. Pemang apa yang sudah ngasih sih me? Dia juga tesis sih me, suatu kan ada. Ngasih sih dia lu, tesis dia lu, kan ada juga. Dia ni dia madu. Tapi biar nanti lain tak ya tesis dia sudah. Behagu biar ada so. Ngasih tesis me bokuha, dia ngasih biar si tuan ni. Adesi se si me bubuale, adesi se pi on ni nai ne lu, di lu sulure. Chare ma, papsi lara dono so, ade ande ye, nale on bio in dong kwin dong bo. No, kongi ma dong mi anji lu lai lu si ye, lu lai de si wa dai dong mi anga toa ma we. Penemai yau de sure, dai da tu, dai da dai, so a si de lau dong mi anji a toa ni ma. Dodo, dong kwen dong ne mi doa e no piok jam ho. Tu sheng yu piak jap shak biro wen la, ande ye sura jap shak wen la wu ande ye lu kor. Tu kudu ga ade ngase shia me he lu sura kama, dong kwen dong ande ye lu jama ande ye ade shi jen ande ye han dali sura piak la rade. Bunga me ni ma kong tai ma ta piak daru, no. Ngapsha yoga miraru, nasiraru asamori. Yoga viranariku wenararu. Erenu, aniyariku jonglavi solusi. Kona abhiwarana tilaita nesauda pasayi no. Piyadaya danga yarana doma shikura vipshipshi. Kore deyue jire buguri u yudhi lisaso shikura vipshipshi. Eri shikumu. Wanana kuduha di aneri ku syangshalai nainai lu dihubyara. Aneri pshilama mabshidau, mabshidau di idwajau. Ata ngase siyame bugu di siyidware, ata shise tiyong niyame bugu di ata shise. Ata daya niyame bugu sule, daya bieong niyane. Dilu sulura, no? Ero jama pshipolare aniyeri gu shangshan nai mudre kudu kambusa lupiya. Dagwe tuchu jaro birin doa mi biro yereya chira di wai lucha. Nisi nenya pyashikuni me kaunari miyamiya lo ni me sui. Di kudu aku aniye kinsi maa chikwe kone. Aniye kinsi. Eri aniye kinsi dante kudu ri re me. Abhiwarana tilaita nesang oda pasayi no sa kuduha tku pahwe pite. Dajamulu, Phayama man shikura aru. Kure adaywe jire bukure u yodhi lezara, mibare u seksenya omlopu piyama piyogu, mibare u yodhi lezare. Pobare u yodhi lezare, kure adadeka jire bukure u yodhi lezare. Yodhi leza chenja. Mimiye se nalonga enye imu ya. Mimiye tadeka jiware bogore le, mimiye diwudo chao nyao se senye muga kengwe jale. Apian lan diao ne diao, abuda me yawe ne, eida kalire ne, tilu ne doai. Se nalonga jama chanda. Eri nalong jama la di dweja. Tashira. Chao jiwa tilu seta no. Elu solure,
เออแต่ศีลจริงรู้สิแต่ศีลจริงจองผิดได้กุตุกองค์ผู้ฤาโลวะมั้ยรู้สุเอ้กูပြောแก่ล่ะดิเปลี่ยนพี่แล้วชุบจิมั้ยสิตีละส่องเทียมั้ยกุตุกองค์ผู้ฤาโลวะมั้ยกัมมธรรมภาวนาปั้วมะพี่สิ้นนึงอีจังอเนียมั้ยอสาตองเนี่ยปัดแต่พี่แล้วสิญญะมั้ยไม่ได้ล่ะดิอสาอย่าบุเตะล่ะดองญาญะตะราสา ราตตนาหลุใจหลุสาราမျိုးဖြစ်စေပဲနဲ့စားသည်များဒီကိုယ်အတွက်အကျိုးဖြစ်တဲ့အစားအစာဖြစ်စေဖို့ဘယ်အစားအစာစားရင်ကောင်းတယ်ဘယ်အစားအစာကလူကိုယောဂဖြစ်စေတယ်မတည့်တာရှောင်မယ်တည့်တာစားမယ်ဆိုတဲ့အတိစိတ်တက်ကလေးတွေနဲ့နေထိုင်သွားမယ်ဆိုရင်လူသက်တန်စိနေနိုင်တယ်သက်ရှိတယ်ဆိုတာအဲ့ဒါပြောတာเนาะဟုတ်ပြီ အဲ့လိုမနေဘူးဆိုရင်အသက်တိုးတယ်အသက်တိုးတဲ့လူပဲဖြစ်ဖြစ်အသက်ရှည်တဲ့လူပဲဖြစ်ဖြစ်အသက်ရှည်ပြီဆိုလို့ရှိရင်ရှည်နေုံနဲ့ပြေးသလားအသက်ရှည်တိုင်းလူတိုင်းအတွက်ကောင်းကျိုးချမ်းသာတွေရသလားအသက်ရှည်တိုင်းအကျိုးရှိသလားဆိုတဲ့မေးခွန်းတစ်ခုထပ်ပေါ်လာဒါကြောင့်မို့အသက်ရှည်သမျှအကျိုးရှိစေရမည် သက်ရှင်အကျိုးရှိဖို့လိုတယ်အသက်ကြီးရှိနေလို့ဘာတန်မိုးရှိဘာမတန်မိုးမရှိဘူးလူပေါ်မှာကြာကြာနေရတာပဲရှိတယ်လူတိုင်းအကျိုးရှိခြင်းမှရှိတယ်တချို့ကြတော့အကျိုးမရှိတဲ့ပြင်အကျိုးတောင်ရုပ်သွားသေးတယ်နေ့စဉ်အရက်သေးစားတောက်စားနေတဲ့ပုဂ္ဂိုလ်တယောက်သက်ရှည်ကြီးပါလားအရက်ဖိုးတွေပိုးမကုန်ဘူးလားလူမသေးတောင်ရက်ဖိုးကတော့ပိုးနေမှာ ပတ်စံတော့ပိုးကုန်မှာထိကြတယ်မဟုတ်သူအသက်ရှင်လေးပတ်စံပိုးကုန်လေးအဲ့တော့မကောင်းတာတွေလုပ်နေတဲ့ပုဂ္ဂိုလ်တယောက်အသက်ရှင်လေးလေးမကောင်းမှုအကုသိုလ်တွေတိုးနေဘူးလားသူမှာတနေ့တနေ့တနေ့နဲ့အကုသိုလ်တွေကတိုးလာလိုက်တာနေ့ပေါင်းများစွာအကုသိုလ်တွေစုမိသွားရင်သူ့အထုဝန်တို့ဝန်ဘိုးကြီးဖြစ်သွားပြီ ဒီအကုသိုလ်တွေကိုခံမရောဟောအသက်ရှည်အသက်ရှည်တိုင်းကောင်းကျိုးချမ်းသာရတာမဟုတ်ဘူးကောင်းကျိုးချမ်းသာဆိုတာအသက်ရှည်တာတစ်ခုတည်းနဲ့ခေါ်လို့မရဘူးဒါဖြင့်အသက်ရှည်သမျှကောင်းကျိုးရရှိစေအသက်ရှည်သမျှအကျိုးရှိစေဖို့လိုအပ်တယ်ကျိုးရှိရဒါဖြင့်အကျိုးရှိအောင်ဘယ်လိုနေမလဲ အသက်ရှည်ပြီးတော့အကျိုးရှိအောင်အသက်လက်ရှည်ရမယ်အကျိုးလက်ရှည်ရမယ်မကောင်းတာလုပ်တဲ့လူကအကျိုးမရှိဘူးလို့ပြောရမှာပဲမကောင်းတာလုပ်နေရင်အကျိုးမရှိဘူးဒုစရိုက်တွေလုပ်လို့ရှိရင်တနေ့ကိုသရဝါးတွေအကောင် 20 တတ်တယ်ဆိုလို့ရှိရင်နှစ်ရက်ဆိုရင်အကောင် 40 ဖြစ်သွားပြီเนาะအာဟုတုတွေကတို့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 လာပြီသူများဥစ္စာခိုးပြီးအသက်မွေးတဲ့ပုဂ္ဂိုလ်ဆိုရင် တခါခိုးနှစ်ခါခိုးသုံးခါခိုးနောက်ဆုံးဖျားပစ္စည်းပါခိုးចောင်းကပစ္စည်းပါခိုးဆိုတော့ပို့ပြီးတော့ဝန်တို့ဝန်ဘိုးတွေဖြစ်လာ။ဩကာမိတိမိစ္ဆာစရာကျွလွန်တဲ့ပုဂ္ဂိုလ်လည်းပဲတခါနေနှစ်ခါနှစ်ခါနေသုံးခါပို့ပြီးတော့ဝန်တို့ဝန်ဘိုးတွေဖြစ်လာ။မူတာဝါရလည်းဟိုနာလိန်ဒီနာလိန်လိန်နာတွေများလာတဲ့ခါဝန်တို့ဝန်ဘိုးပဲ။သူရမေရယဆိုပို့လို့ဆိုနောက်ဆုံးမှာသူ့အတွက် လက်တွေ့ဒုက္ခရောက်တော့တာတော့အသက်ကျွတ်သွားတာတော့အသက်ကင်ဆာတော့နဲ့ဒုက္ခရောက်သွားတာအရဲ့သမားကမှအသက်ကွဲပြီးတော့တည်တာတည်ကြတယ်နော်ဂျန်နယ်လူတွေကကွဲကျင်သေးတာအသက်အရဲ့မြန်မြန်တောက်တဲ့အခါကျအသက်လေးကဖောင်းလာဖောင်းလာပြီးတော့အဲ့ဒီအသက်လေးကအက်ကွဲပြီးသွေးတွေအနေဆိုအဲ့ဒါအသက်ကွဲတာခေါ်တယ် အသက်ကွဲတာအဲ့ဒါမှအသက်ကွဲတာခုခေတ်အသက်ရောက်ရတဲ့အလွန်ပေါ်တယ်အေးကောင်းပြီအသက်ရှိတိုင်းအကျိုးရှိတာတော့မဟုတ်ဘူးဒါကြောင့်မို့အသက်ရှိသမျှအကျိုးရှိစေရမည်ဒါဖြင့်ဘယ်လိုနေမလဲမြတ်စွာဘုရားကဟောထားတာလေးတွေရှိတယ်ဖျားဟောတဲ့ဒေသနာတော်ကိုပြောပြအောင်မယ်ဆိုရင်မြတ်စွာဘုရားယောစဝတ္တတံဇီဝေ ထုတ်တည်လောအတ္တမဟိတောကိုကျင်းတည်လားမရှိဘူးသူများတတ်တယ်တတ်တယ်ဒုစရိုက်တွေနဲ့နေတယ်သူများဥစ္စာလဲခိုးတယ်ကို
Kuchin dia so lung wa bia ni re. Turba dami ale so gare bia ma re. Leida nyara le lode. Aya di za le tau de. Do di lo adama hito. Di la mishi di dwe cha. Sita di nye mu le mishi u. No loka ma lu da pshi pi ro du si ai ne. Ne ni re bo gu ri miya hi si re no. Miya hi si. Ne re lu miya ma omi ri ne. Miya ha su tu ro ga. ทุเชนเนี่ยหนีได้ปกปู่เนี่ยอะเหมยสุอเนสุเลยตาพญาเตียเนี่ยดูรอดูกองอ่ะอเนสุอเหมยสุก็ซูดิตั้วนี่เปียแล้วผมเมษวะพญาปกปู่เดียวหาเนี่ยโกจินทีลาไม่ใช่ปูสิทธิ์ตัดติญญ์มุไม่ใช่เว้เนี่ยอัตตะเตยอัตตะชีเมซูยิงเนี่ย ไม่กล้ามูเลยบาลุไม่กล้าเลยโกจินทีลาไม่ใช่ที่ด้วยเจ้าตู้ด้วยแต่ศีลีทุกข์ฤญาณนี่เว้ยแต่ศีลีทุกข์ฤญาณอกุตุฤญาณล่ะลีลีวนโดอมูฤจีลีลีอเป็ดกะปูจีลาลีลีดิโลสุโลล่ะบ่แต่ศีรอกุตุฤโปลุขึ้นยะโปลุลีลีปูจีมาลีลีอเป็ดเตยปูจีมาล่ะ ปูจีมาเลยเลยขันยามาเรียปูมาลาเลยเลยเอกหังสีวิตาเตโยตีละวันดัตตาสายโนตีละวันดัตตาโกจินตีละสิบโยสายโนสิทธะติญญ์มุเนชุมันไหนเนปกุเยเอกหังเตยตามยะอัตถิชิงกะเตโยก้องเลยสุลุรากะเปล่าจินนากะ ตีละไม่ใช่เว้ยเนี่ยอัตถิยาศีดาเนี่ยตีละศีชีเนี่ยตะแยอัตถิยาน่ะปูก้องเนี่ยหลุดิโลပြောတာเออพ่อကြီးတို့တွေဘာမှတ်ရအောင်อัตถิศีသည်မြအကျိုးရှိစေရမည်ဆိုတာอัตถิศีသည်မြအကျိုးရှိအောင်ဘာလုပ်ရမလဲကိုချင်းတီလာထင်ထင်ဆောက်ချောင်းတိလို့ဆုံးလို့เนาะကိုချင်းတီလာရှိရင်อัตถิศีသည်မြအကျိုးရှိတယ်ဘာလို့ရှိရှိရှိပါစေကျိုးရှိ ตั้งสกุตุริยะกุตุริยะงาวาทีละขันอยู่สอดตีท้าไล่เลยสอดตีท้าพี่แล้วกูตีลาเลยกูซินญ์ณีได้เนี่ยงาดีกะนี่ซีก็เปลี่ยนแล้วซีตั่วตะหมดล่ะทีนี้ประสัมเล่าย่ะเลยต้องน่ะบล็อกกုံน่ะบล็อกเนี่ยสุบิซีตั่วตีละก็เลยซีตั่วกะนี้ตั่วจิณีได้ณีได้ มันเนี่ยไอ้ยาดาทีลาเลยสอดตีไล่ญาไอ้ยาวนเนี่ยคําว่างาวาทีลาจูราชีลาไม่ใช่หรอกปานาธิปาตาโจลนน่ะชีลาอดินาดานะกามิตุเมษาสารมุตวาดะตุระเมเรียจูลนน่ะชีดล่ะเปลี่ยนสิทธิ์เปลี่ยนสิทธิ์เนี่ยคําว่าอภิเษกไหนงวยจ้ะတော့แหละอภิเษกขึ้นมาแล้วอ่ะชีย่าดาเว้ยมะล่ะ ชาลาเรงวยเจ้าอียีเจ็ดไปแล้วฉิมาอภิเษกสวดถั่วตาเลยอะยิงก็บลาอเมกก็บลาเนาะชုံးตะลาเมตตะลาสรว่าไอ้จําอภิเษกถั่วอะไรเลยโกติลาเลโกเปลี่ยนสิทธิ์จิไล่ตะกาหาดีนี่งาบรรณาธิบดาลွတ်တယ်บ่มาไม่ตัดผู้ตุลยาองค์สาสรแล้วงาไม่คู่ตุลวะธรรมยาแล้วงาไม่ปิดมาผู้เล่นแล้วไม่เปียวผู้ อเยเล่มันตอกผู้ปองกုံลงตะคุสีตะคุสีเปียวกองเปียวเลยเว้ยทีนี้တော့เนเน่တော့เหล่มิเด้สว่าแล้วป่ะมั้ยเนาะตะโบทีนี้တော့เสียบิวาเป็ดคลีแล้วปาจินปามาป่ะเอ้อดิโลจูปองนี่ดาမျိုးไม่ใช่เว้ยเนี่ยลงว่าตั้งเส้นทัวบีสุยวันตาซามาดีกะนี้หลุพะยะโจนัดไล่ทาบ้าจังหลุพะยะโจนัดดู โลกมายะหันตหาဆိုတဲ့ပုဂ္ဂိုလ်တွေဟာပါဏာတိပါဒနာလုံးဝရှောင်တဲ့ပုဂ္ဂိုလ်တွေအရိဏန္ဒနာကလုံးဝရှောင်တဲ့ပုဂ္ဂိုလ်တွေကာမိတုမိဆာဆာရာလုံးဝရှောင်တဲ့ပုဂ္ဂိုလ်တွေမုတာဝါဒကလုံးဝရှောင်ပြီသူရမေရယကလုံးဝရှောင်တဲ့ပုဂ္ဂိုလ်ငါလဲဒီကနေ့ယဟန္တာလို့တောတာပန်လို့တဂရကံအနာကံတို့လို့သူတို့အကျင့်နဲ့သူတို့အဆင့်ကိုငါရောက်အောင်လုပ်ရပေးပြီလို့စိတ်ထဲမှာဝမ်းသာမယ်တူ
ဒါပေမဲ့ဒီလောကီမှာသာဝရတိလာလုံနေဆိုမတူဘူးလားသာဝရလုံနာနဲ့သာဝရမလုံနာနဲ့ဒါ
Dalau phe kwa ma le. Tu sen ko yau dua ra phe da. Rodo de ma buguria. Yaso phe ha di dai ni bi da no. Di dai sen yin kai na. Ma sen yin yin no ma ya bu. Di ku tu ma ya bu. Sen yin lai de. E di ni panari pada ma lo ni. Yana buguri. Tomo toda ma buguri panari pada ma lo nya de. Ngale di ni toda ma buguri dai me che ha ba la. ง่าเจ๋งหาตอดะบันอัจฉินเนี่ยตั้วตูวาล่ะวันตาเสียจริงเอ้อเราสึกกูตีละเนี่ยทุ่มมั้นเนี่ยลูกขอเลยทุ่มมั้นไปมาตีละเนี่ยตะโกเนี่ยตัดล่ะโน้สมันตัดผู้ซาวดอซาวดีไล่ไปยาลูกยุดเนี่ยยายุกคลีรอเลิกไล่เด้อเนาะเดิมเว้ยแล้วได้ไม่ดีผู้ตะเหมียวสุโลสุไล่เด้อโกกูลุงยองไถ่เส้นซอกๆผู้ตะดิปะยาผู้ ท้องแซมหมดสุไล่เด้อสรเนาะอโจตัยยามหมอผู้สาวดีปีได้คากูหลุสิญญ์บ่ามาบ่รู้ฉินนี่ดาเตียอุทุฏฐานเนี่ยอัญญาจีนิสัตติลาโหสิญญ์นาติลาโนตริกรรมฐานโหละขอดาเวเอวดามะตัมโมชีเดอลุตะคูเวกูติลาเลโหกูสิญญ์ไล่เดนิสิญเนี่ยอะเหมสิญญ์เนี่ยอะลุกโหลุเตะคามาอภิเถ ဖြည့်ထုတ်တဲ့အခါမှာတစုံတစလေးတန်တရားဖြစ်လို့ရှင်နောက်နေမှာမဖြစ်စေဘူးပြီးွားတဲ့တီလာပြည့်စုံတဲ့တီလာဖြူစင်တဲ့တီလာမျိုးရအောင်ကြိုးစားပါကုသိုလ်မှမလုပ်ချင်နေဒါလေးတစ်ခုလုပ်တယ်เนาะဘာသာမရှိလို့သူများလို့မလူနိုင်ပါဘူးလို့မငြင်းနဲ့ဒီတစ်ခုနဲ့တည်းမယ်ကောင်းကျိုးချမ်းသာတွေရနိုင်เนาะဆင်ញင်ပေးအဲ့ဒီလိုဆင်ញင်လို့ရှင် ပါဖြစ်လေဒီတီလဆိုတာနဲ့အသက်ရှင်မယ်ဆိုလို့ရှင်ကိုယ်အသက်ရှင်နေသမျှအကျိုးရှိနေပြီလို့သာမှတ်ပေတော့အကျိုးရှိတယ်ဒီကနေ့အသက်ရှင်ရတာအကျိုးရှိတယ်နေ့ပြင်ကအသက်ရှင်ရတာအကျိုးရှိတယ်တီလရှိနေတဲ့နေ့ရက်တည်းဟာကိုယ့်အတွက်အကျိုးရှိတဲ့နေ့ရက်တည်းဒီအကျိုးကျေးဇူးကိုဘယ်သူခံစားရမှာလဲဆိုကိုယ်ပဲခံစားလောက်ထားတွေကမေးပြောင်းသွားတာမဟုတ်ဘူး အကုသိုလ်လုပ်လဲအကုသိုလ်ကပျောက်သွားတာမဟုတ်ဘူးကုသိုလ်လုပ်လဲကုသိုလ်ကပျောက်သွားတာမဟုတ်ဘူးတနေ့တစ်ချိန်ကျတော့ပေါ်လာတာကြီးပဲအကုန်လုံးဘာလို့လို့ဆိုရင်ကိုယ်ကိုယ်တိုင်လုပ်တဲ့အရာတစ်ခုဒီဆိုပါစို့ကိုစားလိုက်တဲ့အစာဟာကိုယ့်ဘိုက်ထဲရောက်သွားဘူးလားရောက်သွားတယ် အဲ့ဒီသွေးတဲ့ရောက်သွားတဲ့အစားအစာဟာကောင်းကျိုးပေးတဲ့အစားအစာရှိဘူးမကောင်းကျိုးပေးတဲ့အစားအစာရှိဘူးဟောကုသအကုသစာအဲ့ဒီသဘောနော်ရှောင်လို့မရဘူးမတက်တာစားလိုက်ပြီစီးကြိုရောဂါရှိရတဲ့နဲ့ဒီနေ့တော့ခြိုတာလေးကြိုက်လို့မုန်းချိုချိုလေးသွားစားမိတယ်မလိုက်နေသွားစားမတက်ဘူးလားစီးကြိုတက်လာမှာပဲအေးသွေးတို့ရောဂါရှိတယ် ငါပြီကောင်မစားရတာကြာပြီစားတယ်ဝက်သားမစားရတာကြာလို့ဝက်သားအစီတွေကြီးပဲစားလိုက်တယ်သွားချိန်လိုက်တဲ့ကသွေးတွေကတက်ဒါအကျိုးပဲမဟုတ်လားကုသိုလ်ကံအကုသိုလ်ကံဆိုအဲ့တိုင်လာတာပဲမကောင်းတာလို့ရင်မကောင်းကျိုးကတက်တာကောင်းတာလို့ရင်ကောင်းကျိုးရှောင်လို့ရလားမရဘူးမရဘူးအေးအဲ့ဒါလိုပဲ အသက်ရှင်သမျှအကျိုးရှိရှိနေဖို့ဆိုရင်ဘာလို့ရမလဲ။တီလနဲ့ပြည့်စုံအောင်နေရမယ်။အဲ့ဒါဆိုရင်အသက်ရှင်သမျှအကျိုးရှိတယ်။ဒီလိုပြောတာနော်။အဲနောက်တစ်ခုမြတ်စွာဘုရားဟောတာတူတူပဲဟောဖို့ဟောနေလေးတရားတော့။ယောစာဝတ္တတ္တံဇီဝေဒုပ္ပညောအာသမဟိတောတဲ့။အတိပညာမရှိဘူး။စိတ်ဓာတ်တည်ငြိမ်မှုမရှိဘဲနဲ့ အသက်တရားရှည်ရတာကတမိုးမရှိပါဘူး။အဲ့ဒီအသက်တရားရှည်တဲ့ပုဂ္ဂိုလ်ရဲ့အတိပညာရှိရှိစိတ်ဓာတ်တည်တည်ငြိမ်ငြိမ်နဲ့တနည်းတည်းရဲ့အသက်ရှည်ရတဲ့ပုဂ္ဂိုလ်ဒီပုဂ္ဂိုလ်နှစ်ယောက်ဟာဘယ်သူကအကျိုးရှိတုံးဆိုရင်တရက်တည်းအသက်ရှည်ရတဲ့ပုဂ္ဂိုလ်ကအကျိုးရှိတယ်။ဘာအကျိုးတုံးဆိုပညာဆိုတဲ့အကျိုးသူမှရှိတယ်။ပညာရှိလို့ပညာရဲ့အကျိုးသူခံစား။အသက်တရားရှည်ပြီးတ
sura no. Pinyalu suri ma.
ပါကိုပြောတာလေအနေဆုံးအเจ้าเนี่ยအကျိုးကောင်းတဲ့ဆိုခွဲခြားသိလှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုသိတယ်လှုပ်တဲ့နာနဲ့မလှုပ်တဲ့နာကိုခွဲခြားသိပြီဆိုရင်မလှုပ်တဲ့နာကိုရှောင်တယ်လှုပ်တဲ့နာကိုလှုပ်တယ်ဟောတာပညာရဲ့အကျိုးတစ်ခုဒါဖြင့်လှုပ်တဲ့နာလှုပ်ရင်လည်းမကောင်းတဲ့အကျိုးရမယ်မလှုပ်တဲ့နာလှုပ်ရင်လည်းမကောင်းတဲ့အကျိုးရ မတဲ့ရာစားရင်တွေးတိုးမယ်စီဂျိုယောဂဖြစ်မယ်အချိုတက်မယ်စီဂျိုတက်မယ်တဲ့ရာစားတယ်စေးစားတယ်စီဂျိုထိနိုင်မယ်တွေးတိုးထိနိုင်မယ်ဟောအဲ့ဒါလိုပဲသူကကောင်းတာလုပ်တာနဲ့မကောင်းတာလုပ်တာကိုယ်နဲ့သက်ဆိုင်အဲ့ဒါလိုအကောင်းအကျိုးအကောင်းနဲ့အဆို ခွဲခြားသိမြင်ပြီးတော့အဆိုးကိုရှောင်ရှားပြီးတော့အကောင်းတာတွေကိုလှုပ်တယ်ဆိုတဲ့ပညာအဲ့ဒီပညာနောက်တစ်ခုကဘာလှုပ်လို့ကောင်းတာလှုပ်လို့ဆိုတာလှုပ်လို့လှုပ်တဲ့မြတ်ကံတရားတွေဟာငါပဲဒီအကျိုးကိုခံစားရမှာသူရဲ့အမွေကိုငါခံရမှာကံတရားတွေရဲ့ကိုလှုပ်ခဲ့တဲ့အလုပ်တွေရဲ့ဒီတာဝန်ကိုကိုယူရမှာပဲလို့ဒီလိုဆိုတာနော် တောင်းရှိတယ် responsibility ကိုပြောတယ်ကောင်းတာလုပ်ရင်ကောင်းတဲ့အကျိုးဟာကိုယ်နဲ့ပတ်သက်တယ်မကောင်းတာလုပ်ရင်မကောင်းတဲ့အကျိုးဟာကိုယ်နဲ့ပတ်သက်တယ်အဲ့ဒီ responsible ကိုနားလည်ရမယ်ဆိုမြတ်စွာဘုရားဟောတယ်ကောင်းတာလုပ်လို့ဆိုတာလုပ်လို့ကောင်းကံမကောင်းကံတွေရဲ့အကျိုးဆက်ကိုယ်ပဲအမွေခံရမယ်အဲ့ဒါလို့သိတဲ့ပညာမျိုးကိုယ်မှာရှိရမယ်လို့ဆို အဲ့ဒါအနည်းဆုံးအနည်းဆုံးပညာတခြားပညာပြောတာမဟုတ်ဘူးเนาะဈေးရောက်တတ်တဲ့ပညာကအဲ့ဒါပတ်စံတော့ရပါပေါ့ပတ်စံရဖို့ရှိတယ်လုပ်ငန်းလုပ်နိုင်တဲ့ပညာလောကအခုပညာတွေအသက်မွေးဝါးကြောင်းပညာတွေအသက်မွေးဝါးကြောင်းအတွက်အကျိုးဖြစ်တယ်အခုဒီပညာဆိုဒီမှာတန်တရားအတွက်အကျိုးဖြစ်တဲ့ပညာကြတော့ဘာတော့လို့ဆိုရင်ဟိုအရာတွေကတဘွားစာအတွက်အသုံးကျ တန်တရားအတွက်သုံးချဖို့ကြတော့လုံးတင်တာနဲ့မလုံးတင်တာခွဲခြားသိတဲ့ပညာမကောင်းတာလုပ်ရင်လည်းငါပဲခံရမယ်ကောင်းတာလုပ်ရင်လည်းငါပဲဆံရမယ်ဆိုတဲ့ဒီအသိပညာတန်တရားအတွက်အကျိုးရှိတဲ့ပညာအဲ့ဒီတဲ့အဆင့်မြင့်တဲ့ပညာကြတော့အေးလူဆိုတာဟာရုပ်နဲ့တစ်ခုပေါင်းစပ်ထားတာမြတ်တာဖြစ်တယ်ဒီထဲမှာငါဆိုတာလည်းမရှိဘူးငါဟာဆိုတာလည်းမရှိဘူး နောက်ဆုံးကတနေ့ကျတော့ငါအိုရောင်းမယ်နာအောင်မယ်အိုခြင်းတရားနာခြင်းတရားကိုငါမကျော်လွှားနိုင်သေးဘူးမာမနာတွေထားနေလို့မဖြစ်ဘူးသူတော်ဘာကိုမနာလို့စိတ်တွေရှိလို့မဖြစ်ဘူးဆိုတော့အတွေးတွေနဲ့အကုသိုလ်ကိုရှောင်နိုင်မယ်ဆိုလို့ရှိရင်ဟောတာအလွန်မြင့်မြတ်တဲ့အသိပညာတော့ခေါ်တယ်အဲ့ဒီပညာနဲ့အသက်ရှိမှအကျိုးရှိမယ်အဲ့ဒီပညာမရှိဘဲနဲ့အသက်ရှိနေလို့ရှိရင်ရှည်သာရှည်တယ် အသုံးမဝင်ဘူးလို့ပြောရပါတော့ပညာမပါသည့်အတွက်ကြောင့်အသက်ရှိခြင်းဟာအသုံးကျမဲ့အသက်ရှိခြင်းမဟုတ်ဘူးလောကနာလုံးပါပဲပြောခြင်းရပြောပါပဲဆိုတော့သူ့အတွက်မှာအကျိုးအမြတ်ဘာထွက်နိုင်လဲဘာမထွက်နိုင်ဟောပညာနဲ့ကြောင့်အကျိုးအမြတ်ထွက်တယ်ဒါကိုဟောတာမြတ်စွာဘုရားတခုနဲ့တခုအစင်းမြင့်သွားတာနံပါတ်၁ကကိုခြင်းသီလရှိရမယ်အသက်ရှိသမျှအကျိုးရှိစေဖို့ ကိုခြင်းတိလာရှိရမယ်အသက်ရှိသမျှအကျိုးရှိစေဖို့ကောင်းဆိုအကြောင်းအကျိုးလုံးတင်တာမလုံးတင်တာခွဲခြားသိတဲ့ပညာကအစတန်မိုးရှိတဲ့ပညာရှိစေရမယ်ဟောဒီလိုဆိုတာเนาะဟောနောက်တစ်ခုပြောမယ်ဆိုရင်ရောစံဝဒတတံဇီဝေကုတိတော်ဟိနာဝီရိယောဧကဟံဇီဝိတာတေယောဝီရိယမာရဘတောဓာလံ လောကကြီးမှာဘာမှမလုပ်ချင်တဲ့လူပြင်းဆိုတာရှိတယ်ဒီနေရာမှာလူပြင်းဆိုတာကုသိုလ်မလုပ်ချင်တဲ့လူပြင်းပေါ့ဟောဘာမှမလုပ်ချင်တချို့ကိစ္စကဒီဘဝအတွက်အကျိုးအတွက်လောက်ရတယ်ဥပမာမယ်ဈေးရောင်းတဲ့ဈေးဝဲတဲ့ဒီဘဝအတွက်အလုပ်လုပ်တဲ့ဒီဘဝအတွက်အလုပ်လုပ်တဲ့အလုပ်တွေရှိတယ်အခုပြောတဲ့ဟိနဝီရိယကုသိတာဆိုတာဘာတော့ဆို ကိုယ်တဏ္ဍာမှာရှိနေတဲ့အကုသိုလ်တွေကိုတွန်းလှန်မှုမကြိုးစားတာဥပမာမယ်လူကစိတ်တူထက်တယ်
สิตุราเลวงาสิตุเรนอตุเมียวเชิญชอบเหมียวกุริยาโลดุญญานีท่องทางไปแล้วชอบนี่ตะโลไปงาสิตุเรนอสอป่าววัญจินโหเชิญชอบเอ้อกูเล่ามาเอริดอดาเลวแลขันทาเรลูกอะเปญลูกขอเลยเอ้กุฏันนะมาสิ่งเมซูมีอ๋อเถิงเถิงจินจูษาจินเถิงเถิงหมู่จูษาจินสิทธิ์ซูลาโลจินแลฉะฉิน ဖြောင်းနိုင်မှုကြိုးစားခြင်းမေတ္တာထားနိုင်အောင်ကြိုးစားခြင်းထားလာတဲ့မေတ္တာခိုင်မအောင်ကြိုးစားခြင်းဆိုတော့အဲ့ဒီလိုကြိုးစားမှတန်ဖိုးရှိမယ်တဲ့နော်အဲ့ဒီလိုမကြိုးစားဘူးဆိုတော့လုံလဝီရိယအကုသိုလ်တရားတွေအဖြစ်ခံနေတဲ့ပုဂ္ဂိုလ်ဟာလူပြင်းမယ်အကုသိုလ်ဆိုရေစုံမဲလေရေစုံမျောလိုက်တာဆန္ဒတာမှမဟုတ်တာ ပြောတယ်လို့နေတယ်စဉ်းစားကြည့်လေဆလံကောင်းကောင်းရွေးရှင်ကောင်းကောင်းတယ်လီဗီရှင်ရှေ့ထိုင်းနေတယ်ဒါလေးရတာခံနေတယ်ဆိုတာဆိုအဲ့ဒီလူပြင်းလို့ခေါ်မလားကြိုးစားတဲ့လူလို့ခေါ်မလားအောင်လေးတညာလုံးတောင်ထိုင်ကြည့်တညာလုံးမအိတ်တန်းကြည့်ဂိမ်းဆော့တယ်ဆိုရင်တညာလုံးဆော့အဲ့ဒီကြိုးစားမှုတွေဟာ อโจชิดล่ะลูกเมจิสัลลันสะกั่วนาพี่รอนอกเดี๋ยวมาอโจชิกองโจชันนาชิနိုင်มาบ่ล่ะชิနိုင်ครับกิ้งซ้อดาแล้วเปี่ยวยုံนี่เว้ยดิบิบาวะไม่อยู่พี่รอบาผิดดุญัสสีหม่มตั้วมั้ยเฉิงนี้กုံตั้วมั้ยสัลลันสะกั่วนี่จิตัญญาลงถ่ายจินอกเดี๋ยวยုံเดียะมั้ยลูกซุยုံน้องจะซี้ตั้วมั้ยซุซี้น้องจะ ရလာရမယ်အကျိုးတွေမရကြောင်းသွားရမယ်ဆိုလဲကြောင်းနောက်ကြစာကျက်ရမယ်ဆိုလဲစာတွေနောက်ကြကဲဆုံးရှုံးသလားအကျိုးအကြီးပွားသလားဆုံးရှုံးတယ်အဲ့ဒီဝီရိယမျိုးကိုမစလိုဘူးကိုယ်တဏ္ဍာမှာမကောင်းတဲ့စိတ်တွေရှိနေကြိုးစားပြီးဖယ်ရှားရမယ်ကောင်းတဲ့စိတ်တွေကိုကြိုးစားပြီးတော့မွေးရမယ်အဲ့ဒီကြိုးစားမှုမျိုးဟာအသက်ရှင်သမျှကိုယ်မှာရှိနေမယ်ဆိုရင် အသက်ရှင်တဲ့များအကျိုးရှိတယ်လို့ဒီလိုပြောတာအဲ့ဒီလိုကြိုးစားမှုမပါဘဲနဲ့အသက်ရှင်နေလို့ရှိရင်တော့တန်ဖိုးမရှိဘူးတဲ့ဒါဆိုဗျာတန်ဖိုးမရှိဘူးတမ္ပပဒံတရားလေးပါးလို့ခေါ်တယ်မကောင်းတဲ့စိတ်ဝင်မဝင်နိုင်အောင်ဆုတ်ပေးရမယ်ဆုတ်ပေးလို့မနိုင်ဘူးဝင်လာပြီဆိုရင်ဖယ်ရှားရမယ်ဖယ်ရှားဖို့ကြိုးစားရမယ်ကောင်းတဲ့စိတ်ကလေးကို ဖြစ်အောင်လုပ်ရမယ်မဖြစ်သေးရင်ဖြစ်အောင်လုပ်ရမယ်ဖြစ်ပြီးရင်တိုးပွားအောင်လုပ်ရမယ်ဆိုလေးဘက်လေးတန်ကကြိုးပမ်းမှုဆိုတဲ့ဝီရိယရှိရလူ့ဘဝဒါမှလူတော်လူကောင်းဖြစ်ပါလေမျိုးဆိုလူတော်လူကောင်းမဟုတ်ဘူးဒါကြောင့်မို့ကြိုးစားလို့ဒီလိုဆိုအရင်တောက်တတ်တဲ့လူဆိုရင်ဟေးမတောင်းမိအောင်ကြိုးစားမယ်မတောင်းမိအောင်ကြိုးစား ဆုတ်ပိတ်ထားမယ်တောက်ဖို့တကယ်ချင်းနေကခေါ်လာပြီအရက်ပဇာနာရောက်ပြီဆိုရင်အရက်အစာရေတောက်လိုက်မယ်ဟောမတောက်ရအောင်ထင်သေးဆုံးကြိုးစားတယ်မတောက်ချင်တဲ့စိတ်ကိုမွေးတယ်အဲ့ဒီစိတ်ခိုင်မအောင်လုပ်တယ်ဟောဒါကိုကြိုးစားတယ်လို့ခေါ်တယ်တွေ့ရင်တော့ဝါသနာကိုမတားနဲ့တခွတ်တလေတော့မောလိုက်အောင်မယ်ဆိုရင်တော့ဒါမရဘူး ပြည်တဲ့လူလိုပဲခေါ်တယ်အဲ့ဒါဘာလို့ဆိုအာဟုတုရေစုံပြောတာလေသူကမျောလိုက်တာအဲ့ဒါလို့ဆိုတာเนาะဒါကြောင့်မို့လို့ဒီမြတ်စွာဘုရားကအသက်ရှိသမျှကြိုးရှိစေရမယ်ဆိုတာဘာလဲအာဟုတုတွေကိုဖယ်ရှားဖို့လုံလဝီရိယကုသိုလ်တရားတွေဖြစ်ပေါ်အောင်လုံလဝီရိယဆိုရင်ကြိုးစားမှုရှိမှာအသက်ရှိရကြိုးနတ်တယ်လို့ဒီလိုဆိုတာเนาะ အဲ့ဒါတွေမဟုတ်ရင်မနှပ်ဘူးတဲ့ဒါကြောင့်မို့တရားချက်ခင်သူတော်ရှင်ပြိဿအပေါင်းတို့အသက်ရှိသမျှအကျိုးရှိအောင်နေဖို့အတွက်ဒီအချက်လက်တွေကိုယ်တန်တာမှာသီလရှိရမယ်ပညာရှိရမယ်ကြိုးစားအကုသိုလ်တွေကိုဖယ်ရှားဖို့ကြိုးစားအထောက်အမဲကုသိုလ်တရားတွေဖြစ်ပေါ်အောင်ကြိုးစားအထောက်အမဲအဲ့ဒီကြိုးစားအထောက်ဆိုတဲ့အချိန်မှာအဆင့်မြင့်တဲ့မြင့်အောင် နောက်ဆုံးမှာဝိပဿနာဉာဏ်နဲ့ရအောင်ကြိုးစားအထောက်ဝိပဿနာဉာဏ်ကနေတဆင့်တဲ့နိဗ္ဗာန်ကိုမြင်နေထိအောင်ကြိုးစားအထောက်အမဲလို့
ပုထုဇဉ်ကနေသောတာပန်ဖြစ်အောင်အားထုတ်ရမယ်သောတာပန်ကတက္ကရာကံဖြစ်အောင်အားထုတ်တက္ကရာကံကအနာကံဖြစ်သည့်ထေအောင်အားထုတ်ရမယ်အနာကံကနေရဟန်းဖြစ်အောင်အားထုတ်တယ်လို့အားထုတ်မှုအစဉ်စဉ်နဲ့အသက်ရှင်မှအသက်ရှင်အားကျိုးနဲ့တည်းဆိုတာကိုမှတ်သားနာယူကြပြီမိမိတို့ရဲ့ဘဝမှာအသက်ရှင်သမျှအသက်ရှင်နေသမျှအကျိုးရှိအောင်နေကြဖို့အရေးကြီးပါတယ်အေးတရားချက်ခင်သုရဇဉ်ပရိသတ်ပေါင်းတို့ ဘုရားမြတ်စွာဘုရားယုံကြည်ကိုးကွယ်ကြတဲ့ဘုရားဝါဒဝင်သူတော်စင်တွေဖြစ်သည့်အားလျော်စွာမြတ်စွာဘုရားအဆုံးအမတိုင်လိုက်နာမှာတွေ့ရတွေ့အသက်ရှင်သမျှကျိုးရှိမှာဖြစ်တယ်ဒါကြောင့်ကိုယ့်ကိုယ်တဏိဋ္ဌံထားပြီးတော့အသက်ရှင်သမျှအကျိုးရှိစေရမယ်ငါအသက်ရှင်နေသမျှအကျိုးရှိစေရမယ်အကျိုးရှိတဲ့အလုပ်ကိုပဲလုပ်မယ်ဆိုတဲ့စိတ်ဓာတ်တွေမွေးမြူလေ့ကျင့်မွေးမြူပြီးကုသိုလ်တရားဖြစ
Mita buya om. Tadewam yaswa. Piyang kwa. Chanda javasi. Tadewam yaswa. Piyang kwa. Chanda javasi. Vidayi chan. Dongapshan. Nijan javasi. Vidayi chan. Dongapshan. Nijan javasi. Desi chamma. Si chanda. Luya sanda pivasi. Tashi chamma, si chanda, luya sanda pivasi. Polanda dukha pingasa, mida bone du tingama, manodara di davidam bawayan du dukha naka, mida bone du tingama, Subhambu amidada hu yam yu pa wing wila mini yam yin shi yung bong song ya jinya. Tapi dan jume odo nung zong mia zwa dadoa doi. Manodra di mi mia pshu sin i chi lin di yi sin pi tin sin na lo di hu do ji ai ni a dwin nai. Dukha binga da sin tawra i mia ji da daya buin lan chana dukha di hu do kumodra java no di. Polanda wanta shim yu womo lule jinu we jong pupwenya gong ni pshibi. Tukanaga li au li de yoshe tim jam bididi hudo yenanodi. Bawa yandu kong swambe tui chai lai vini ja vasi gong tadi.